မင်္ဂလာပါရှင်မိုးလေဝသနဲ့ဇလားဗီဒာညွှန်ကြားမှုဦးစီးဌာနကနေအောက်တိုဘာလ17ရက်ဒီကနေ့နဲ့9ရက်နေ့အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ပင်္ဂလာပင်လယ်အော်မြောက်ပိုင်းတို့မှာတိုင်နေငယ်ဖြစ်ထွန်းနေပြီးကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့တွင်တိုင်တင်ဖြစ်ထွန်းနေပါမယ်ဒီနေ့ညနေခင်းခမ်းကြကားတော့
အေးအဝေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာကျကျနဲ့စံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာကွက်ကြားမှုတည်ဆောက်ရပါမယ်။ရှမ်းရယာနုံပြည်ဖြစ်ပါတယ်။မြမပင်လေပြည်တွင်လိုင်းနေငယ်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကံရုံးနဲ့တခြားနယ်ကမ်းလွန်ပင်လေပြည်တို့မှာလေးပြည်မှာခုနှစ်ပြည်ကရှိနေပါတယ်။နောက်နေ့အတွက်ခမန်းကြကားတော့တနင်္လာတိုင်းဒေသကြီးနဲ့ကရင
ဒီကနေ့ညနေထိခမ်းမန်းချက်ကတော့နေရာကွက်ကြားမှုတည်ဆောင်းရပါမယ်ရှောင်းရယာနုံပြည်ဖြစ်ပါလိမ့်ရှင်။